ဒီမှာဒီတက်စာမစားခင်မှာဖြစ်တဲ့ယောဂါတွေကတော့အရာတယ်တအားရတာကုတ်လို့မနေအောင်ကိုရာသွေးတွေပါလေကိုထွက်နေအောင်ကုတ်ဒီမှာငငယ်တော့ကနောက်ပြီးအသေးရောင်တော့ပါလေဖြစ်ဖူးပါတယ်ရှင့်အဒီတော့နဲ့2016 9လပိုင်းမှာဒီမှာဆိုင်ကယ်အစီးတွေဖြစ်ခဲ့ပါတယ်ဆိုင်ကယ်အစီးတွေဖြစ်တဲ့ခါကျတော့တင်မဆုံရိုးကျိုးတယ်ခါရိုးအပ်သွားတယ်နောက်ပြီးသွေးစစ်တဲ့ခါကျတော့အသေးစီဖို့ရှိတယ်လို့ပြောပါတယ်ဒီအသေးစီဖို့ကြီးကရှင်တော့ကဆိုရာကြောင်ကုရတာကိုကလည်းမတက်နိုင်ဘူးပေါ့လေအားကြောင့်လို့ဒါကိုထိလန့်ပြီးတော့ကိုတုံလှုပ်သွားမိပါတယ်။အဲဒါနဲ့ဒါမျိုးနဲ့ညီမလေးကတော့ဒီရိုက်ဟုတ်ဒီဓာတ်စာလေးကိုလေးလာထားတဲ့အတွက်သူတော့ရှိတယ်ပေါ့သူတော့အာခုရှိတယ်ပေါ့။အရင်တော့ကညီမအယုံကြည်လုံးဝမရှိခဲ့။ဒီဆိုသူစားတာလေညီမဆူတာ။ပြင်းပြထန်တဲ့ကိုဆူခဲ့တာညီမ။အဲ့တေပါလေသူအထုပ်တွေကိုညီမလွှတ်ပြအောင်ဆူခဲ့တာပြင်းပြထန်တဲ့။ကြတော့သူ့ကိုပြန်တောင်းပန်ရဖို့ဖြစ်။အဲသူ့အတွက်ကြောင့်ညီမအခုလိုဒီလိုဖြစ်လာတာလေ။အဲအဲ့လိုနဲ့ညီမဒီညီမလေးကိုတိုင်မြင်တာပေါ့လေဒီလိုဒီလိုဖြစ်နေပြီငါအရင်ကြီးတို့ဥစ္စာကိုစားမယ်ဒီဆက်စာမစားခင်မှာစားဒီစားအုပ်ဖြစ်ဖြစ်ဖတ်ခွေဖြစ်ဖြစ်ဒီကျမကျမဆုံးရိုးကြိုးထားကအဲ့ရတဲ့နှစ်လနေရတဲ့ခါကျတော့ကျမကခွေကြည့်လို့မရဘူးခွေနဲ့တော့အဆင်မပြေဘူးအေးငါစားအုပ်လေးတော့ဖတ်မယ်အဲ့နဲ့သူကပန်းရောင်စားအုပ်လေးကိုကျမကပေးပါတယ်ပန်းရောင်စားအုပ်ထဲမှာပြဝေထားတာ30ကောင်မလေးရသူကားတိုက်ခံရလို့6လောက်ကျိုးတယ်ဆဲအုပ်လေးစီးလေးစားလိုက်တဲ့ခါကျတော့တလနဲ့သူကဒီခြေတော့ပြန်ကောင်းသွားတယ်။ကျမခြေတော့ပြန်ကောင်းနေလား။နှစ်လဒီအိရတယ်မနေနိုင်။မနေနိုင်တဲ့ခါကျတော့ကျမတအားဝမ်းသာသွားတယ်။အေးအဲ့ဒါသူကစားမယ်ပြီ။ကျမစားစားတဲ့နှုတ်ကတော့တိတ်။ညံ့ညံ့စားစားမစားနိုင်ဘူး။တလနှစ်စုံပဲစားနိုင်တယ်။ကျမယောဂါကြီးနဲ့ဆိုဒီနှစ်စုံနဲ့ကမလုံလောက်မှန်းတော့တည်ရတာပင်တက်နိုင်တယ်လို့ပေါ့နော်။နှစ်စုံကိုနှစ်လစားလိုက်တယ်။နှစ်လစားပြီးတော့အရိုးဆရာဝန်စီသွားပြတဲ့ခါကျတော့ဆရာဝန်ကဒေါခမကြီးလမ်းလျှောက်လို့ရပြီဆိုတော့ကျမတအားဝမ်းသာသွား။ထိပေါက်တတ်တယ်တော့ဝမ်းသာ။သူမြတ်ကူနဲ့ကူညီနဲ့နေရတဲ့ဘဝကတော်တော်စိတ်ပြေအားငယ်ဖို့ကောင်းပါတယ်နော်အဲ့ဒါကြောင့်မလို့ကျမအဲ့ဒီကနေမှခြေတော့ပြောက်ခံကျမအသက်စီဖို့ကတနစ်ကြာမှကျမပြန်ကူခဲ့ရတာတနစ်ကြောကြာခံကျမအသက်စီဖို့ကူတဲ့ခါကျတော့ကျမရုံးကြီးမှုကရှိသွားတယ်ဒီစိတ်ပေါ့ညီမလေးလည်းကျေးဇူးတင်သွားတယ်အသက်ဆရာစီဖို့စိတ်စားတော့မယ်ဆိုပိုးကောင်ကြီးစီရမယ်ဆိုကျမပိုးကောင်ကြီးကတသိန်းနဲ့900ရှိပါတယ်အဲ့ဒီတသိန်းနဲ့900ကိုစီဖို့စိတ်3လစားရမယ်လို့ပြောပါတယ်အဲ့ဒါကြတော့ကျမတလောက်3စုံ3လစားလိုက်တယ်3လစားလိုက်တဲ့အခါကျတော့ခါပိုးကောင်ကြီးပြန်စစ်ကြည့်တဲ့အခါကျတော့ပိုးကောင်ကြီးကလုံးဝမရှိဘူးလုံးဝကိုကောင်းသွားပြီတခါဒီခါတမန်ကြတော့လေခါတမန်ဆရာကိုကျမဓမ္မန်ပြန်ရိုက်ခြင်းနဲ့ခါတမန်ဆရာလည်းဒေါခမကြီးဓမ္မန်ရိုက်ဆရာမလို့တော့အကုန်ကောင်းသွားပြီအခုတုံ့ပြန်မှုနဲ့ကတော့ကျမသိမ့်မလာဘူးအိတ်ချင်တာနဲ့ရားတာတော့အဲ့လောက်ပဲနည်းနည်းပါးပါးပါပဲအခုကျမကျမလေးလည်းအကုန်ကောင်းနေပါပြီ